Chelsea တို့ထင်တိုင်းကျခဲ့တဲ့ဇန်နဝါရီပြောင်းရွှေ့ကာလပြီးမှယာလီကုံရက်တီမှုကိုခံမှန်းတွက်ချက်ပေးလိုက်တဲ့ Super Computer ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာမြန်မာ platform ရဲ့အခစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်နာမည်ကျော် Super Computer ကြီးကတော့ Chelsea သည်မှွေသုံးချမ်းခဲ့တဲ့ဇန်နဝါရီပြောင်းရွှေ့ကာလပြီးမှယာလီကုံဆရာရက်တီမှုကိုခံမှန်းတွက်ချက်ပေးလိုက်ပါတယ် Chelsea သည်ပိုင်ရှင် Top Bully ဟာနီးပြ Graham Potter အလိုရှိတဲ့ကစားသမားတွေကိုခေါ်ယူပေးခဲ့တာဒီဟာဒီတစ်ခုတည်းမှာတင်ပြောင်းရွှေ့သုံးဆိတ်ကပေါင်တန်း650ဝန်းကျင်ရှိလာခဲ့ပြီဖြစ်ပါတယ်လက်ရှိချိန်မှာ Chelsea ဟာ Premier League ပွဲစဉ်20ပြီးထိန်းဆုံး၄သင်းနဲ့10မှတ်အကွာအဆင့်30မှာရပ်တည်နေပါတယ်။ Chelsea ဟာဒီဆောင်ရည်ဈေးကွက်ထဲမှာ Atletico Madrid က Joao Felix ကိုအငှား၊ Mori က David Dato Fofana, Gama က Andre Santos တို့ကိုခေါ်ယူခဲ့ပါတယ်။ဒါ့အပြင် Lyon က Melogusto, PSV က Noni Mascu, Monaco က Vardy Harrio ကလည်း Chelsea ကစားသမားအသစ်ဖြစ်လာခဲ့ပါတယ်။ပြောင်းရွှေ့နောက်ဆုံးအဖက်မှာလဲရှက်တာလိုနဲ့တောင်ပံကစားသမားမူဒရစ်ကိုမြို့ကန်ပြိုင်ဘက်အာဆင်နယ်ကိုကျော်ဖြတ်ပြီးပေါင်89သန်းနဲ့ခေါ်ယူနိုင်ခဲ့ပါတယ်။အပြောင်းရွှေ့နောက်ဆုံးရက်မှာတော့ကမ္ဘာ့ဖလားအကောင်းဆုံးလူငယ်ကစားသမားဆုရှင်ဘီဖီကာကွင်းလင်လူအန်ဆိုဖာနန်ဒက်ကိုဗီဒိန်စံချိန်တင်ပြောင်းရွှေ့ကြီးပေါင်109သန်းနဲ့ခေါ်ယူနိုင်ခဲ့ပါတယ်။ Transfer Market ရဲ့ဖော်ပြချက်အရဇန်နဝါရီအပြောင်းရွှေ့ကာလတစ်ခုထဲမှာ Chelsea ရဲ့သုံးဆိတ်ကပေါင်289သန်းအထိရှိခဲ့ပါတယ်။ဒါပေမဲ့လည်းစူပါကွန်ပျူတာကတော့ပေါင်တန်း300အထိသုံးဆွဲခဲ့ပေမဲ့ Chelsea အနေနဲ့ရာသီကိုမှာချန်ပီယံလိဝင်ခွင့်နဲ့လွဲချော်နိုင်တယ်လို့ခန့်မှန်းတွက်ချက်ပေးလိုက်ပါတယ်။စူပါကွန်ပျူတာရဲ့ခန့်မှန်းချက်အရဘုံမောင် Everton နဲ့ Southampton တို့ကတန်းဆင်းရမှာဖြစ်ပြီး Nottingham Forest Wolves နဲ့ Leeds တို့ကတော့ Premier League မှာဆက်ကျန်နေခဲ့မှာဖြစ်ပါတယ်။လက်ရှိမပေးချာကိုဦးဆောင်နေတဲ့ Arsenal ကတော့ရာသီကိုမှာ Premier League Champion ဖြစ်လာမှာဖြစ်ပြီးသူ့ရဲ့နောက်မှာ Man City, United နဲ့ Newcastle တို့ကဆင်လိုက်ရပ်တည်နေမှာဖြစ်ပါတယ်။အာဆင်နယ်ဟာပွဲစဉ်20ပြီးမှဒုတိယနေရာကမန်စီးတီးထက်တပွဲရော့ကစားထားပြီး၅မှတ်အထိဖြတ်ထားတာကြောင့်ရာသီကုန်ရင်ချန်ပီယံစူပလာကင်မြောက်ဖို့လေးသာနေတာလည်းဖြစ်ပါတယ်။ဒါအပြင်ဘလုံးပွဲကျွမ်းကျင်သုံးသက်သူအချို့ကလည်းလာမယ့်ဖေဖော်ဝါရီလတွင်ကစားမယ့်မန်စီးတီးနဲ့ပွဲစဉ်မှာအနိုင်ရလိုက်တာနဲ့တင်အာဆင်နယ်ကိုချန်ပီယံအဖြစ်သတ်မှတ်နိုင်ပြီလို့သုံးသက်ပြောဆိုမှုတွေလည်းရှိခဲ့ပါတယ်။ဇန်နဝါရီပြောင်းရွှေ့ကာလမှာကစားသမားဖြစ်တင်းမှုမရှိခဲ့တဲ့လဘဘူးကတော့ယူဘာလိဝင်ခွင့်နဲ့ကျင်းနေရမှာဖြစ်ပါတယ်။မွေသုံးချမ်းခဲ့တဲ့ Chelsea ကတော့အဆင့်ခွနဲ့နဲ့ကျင်းနေရမှာဖြစ်ပြီးအခက်မသိရင်ဥရောပဝင်ခွင့်တနေရာနဲ့တောင်ရွေးချော်သွားနိုင်ချေရှိနေပါတယ်။ Super Cup ရဲ့တွက်ချက်မှုတွေကိုဘယ်လိုများမှတ်ချက်ပေးခြင်းပါလဲ။ Comment မှာဝင်အောင်ဆွေးနွေးပေးသွားဖို့ရပါတယ်။